ရဲ့နှလုံးသားမှာသူဘာလုပ်တယ်လဲဆိုတဲ့အခါကျတော့ဖယားရဲ့စကားအတန်ကြာနေရတာနဲ့ဘာဖြစ်လဲဆိုတဲ့အခါမှာလူကမတော်ချက်မှာဘာပြောလဲဆိုဖယားရဲ့အထံတော်ကနေကြီးချင်းကအဲလို့ပြောပါတယ်လူကမတော်ချက်မှာသူတို့ပြောပါတယ်ပိုက်ရဲ့သုံးချက်မှာသို့တော်လေယောနာဒီထာဝရဖယားထံတော်မှာတာရှုမျိုးကိုပြင်းပြီးအကြံရှိနေထားရဲ့ခုနကကျွန်တော်ပြောခဲ့ပါကျွန်တော်တို့မတွေ့ကြုံကျင်တဲ့အမှုအရာတွေနဲ့ကျွန်တော်တို့တွေ့ကြုံတဲ့အခါမှာကျွန်တော်တို့ဖြစ်တတ်ပါကိုရောနဲ့နော်ဝိရိယမှာကိုအနေနဲ့သွားချင်အခုဂျောနာရဲ့အတ္တအထဲမှာဘာမြင်ရလဲဆိုတဲ့အခါကျတော့ဖယားရဲ့စကားတည်းရောအဲ့ဒီဘယ်လိုချိုးသွားပြောနော်သူတို့နှလုံးသားထဲမှာဖယားခင်ပြစ်တံပြီးနဲ့ချင်းချောက်တဲ့စကားနဲ့တော်ပြောယောနာမြင်ချင်နေတာကအဲ့ဒီဘယ်လိုချိုးချက်စီမောဖို့အတွက်မြင်ချင်ဘာကြောင့်လဲဆိုတဲ့ကောင်အဲ့ဒီနိဒဝင်မျိုးကအစ်တရဘူလို့တော်လေးနိုင်ချင်တတော်လေးရှမ်းတကယ်တော့ရှမ်းပဲဖြစ်ပါတတော်လေးသူတို့နည်းနဲ့နာချင်းချင်းစိတ်ထဲမှာခံစားရတဲ့ပုံပုံဖြစ်ယောနာရဲ့နှလုံးသားမှာပုံဖြစ်လဲဆိုတဲ့အခါမှာချက်စီလိုက်ရဲ့တိတ်ကောင်းပါဒါကြောင့်မို့တဲ့ယောနာမှာလုပ်လဲဆိုတဲ့အခါမှာနိနဝေယုသွားရမယ့်နေရာကနေတဲ့ထောင်ရဖြစ်တဲ့အထံတော်ရဲ့ကြီးချင်းကမကြီးပါကဲကျွန်တော်နေနေဒီလိုတစ်ခုနေမယ်ယုံကြည်သူတားသမီးတယောက်အနေနဲ့ထောင်ရဖြစ်တဲ့အထံတော်ကနေဒီကိလို့လာလောလာဒီလိုမျိုးလေဝဲလေးရရှိရတာဒီလိုတင်ပြတာတင်ဖြစ်ရဆိုတင်ဘတော်မှာပြေလို့လို့ဘူးလို့ပြောရအောင်အဲ့ဒါလို့ပြရတယ်ကျွန်တော်ခါလေးကြိုက်ရုပ်ကြည့်လို့ကျွန်တော်မြင်တယ်အမေပြားကြောင်းလေးမလာတာလည်းသူ့ဖခင်ရဲ့ထာတော်ရဲ့ပြုတ်ပြီးလို့ထင်တာအဲ့ဒီလိုရုပ်ကြည့်သူတွေတက်မသိတာလည်းတော့ပါရဲ့တယ်မနေ့လို့ပြီးချုပ်ပြီးပြေလို့ရတယ်လို့ထင်တာမလို့တော့ဘာလို့ထဲမှာကြည့်ကြည့်
คุณน่ะโยนทับจี้ล่ะจี้ได้ล่ะเลยที่มามีคนทุบทาจี้ลงอย่างไอ้นี่เท่ามาเสร็จปัดตัวที่ไหนไอ้นี่เอามาเสร็จปัดตัวได้คําก้าวนี้แต่อุ้มล่ะได้ล่ะชื่อแกแต่ไอ้นี่ก้าวนี้มาโดนหัวปรินาได้ก้าวนี้ล่ะไอ้นี่เท่ามาได้ล่ะชื่อตะบุกเนี่ยอสงโหก็ก้าวล่ะล่ะชื่อเป๊ะจี้เลยจี้ลงဒါဆိုဒီနေ့ကျွန်တော်ဘာပါပြီးချင်လဲဆိုတခါဒီကြံရုံချင်တည်းတက်တာမှကျွန်တော်မြင်လာရတဲ့အခါမှာဘာမြင်လာလဲဆိုတဲ့အခါမှာသူတို့အနေနဲ့ဩတော့ဖျားလဲလုတ်ပြီးလုတ်ချင်တယ်ဒီအတိုင်းဝိုင်းနေတဲ့လူတို့ချီသူတွေနဲ့လူတို့ချီတော့တခါဒီကြံမကြောက်လို့ဆိုချုပ်ချီသူဆိုတာလည်းတကယ်တော့ဖျားကြပြီးတွေ့နေတာတမီးလေးတင်မတွေ့ချင်လဲတွေ့ရတဲ့တမီးအာမင်ဘာကြောင့်လဲဒီကတကူတည်တွင်းနေတဲ့ဝင်လေးရအရှင်းတော့ဓာတ်ပြီးရကျွန်တော်တို့ရဲ့သာဝရမိသားစုဖြစ်တယ်ဟာလေလုယာအာမင်ဘာကြောင့်လဲတင်လာဒီဓာတ်ပြီးတွေကယေရှုခရစ်တော်ရဲ့အကျွေးတော်နဲ့ရွှေလို့ပြီးမှသာဝရမိသားစုဖြစ်တယ်တတိကမဲ့တွင်းမှာကျွန်တော်ပြောင်းသွားမယ်ဓာတ်ပြီးတွေမဟုတ်ကျွန်တော်အမြဲတမ်းပြောတယ်သင်ဟာကျွန်တော်ရဲ့ကိုယ်အင်္ဂါအစ်စ်ပိုင်းမှာရှိတဲ့ဘုရားရဲ့အင်တော်in God to in God and that's it here hallelujah the body of Christ they will give you in the room that much no nave si chi to get that that phaya ya cha no the pie le the kama ko atwe be nit na ba phaya thoro bro ma let me do with you ko atwe be nit na jona thwa ba jona thwa ba le phaya thwa be le hala ba cha no le su le kama phaya thwa be lai ทำไมไม่อัศวะจบกันจะไปแก้กันซะอย่างนับสู่หลุยตุชินเยอะมั้ยสิตู้ตะเนี่ยออกถั่วได้นี้ตู้เองก็ปูตั้วในเนี่ยมาอสาตะเนี่ยก็ถั่วไปสั่นเจ็บเนี่ยทำไมไม่พยาธิก็ตู้โตตะคาเนี่ยเพียงแต่เทมาโมถั่วโดนผิดสีเนี่ยไอ้นี่ตินโมมาชื่อเนี่ยหลุยก็ปิดฉะคันได้นับสู่งาจิโอวางไปเทมาอยู่ที่มาตรงเนี่ยเนี่ยเอ้ยงาจะมาไปเรียนมาพยายามจะสุดตอนกูรออะตอนจากที่อเมย์โดนงาจีก็กูก็ไม่เปลี่ยนอ่ะทุบอ่ะจนเปลี่ยนซึ้งซ่าเฮ้ยชอนาจีก็ตะคาเลยคุณน่ะบอกได้ได้โลกมันเต็มไปจนฉินะกุษาเต็มจนญาณไหนอ่ะชอนาเนี่ยก็บอกได้ได้ที่นี่ดูเองยกตาเลยก็ตัวเนี่ยชันเนี่ยขึ้นออกจากพยายามจะสิ้นจนตึกยินจีเนี่ยปุ๊บตัวในโลกก็สันดานเลยสุดที่เนี่ยจ้ะဖြစ်ပေါ်ကောင်းတာဘောလို့မြင်ချင်းတကယ်ဘုရားခင်တယ်လို့မဟုတ်ဘူးကျွန်တော်ကသူ့ကိုသူ့ထင်ထားတဲ့တူရဲ့ဆန္ဒအတိုင်းချစ်လာတဲ့အခါကျတော့ဘုရားရဲ့ထင်မှန်းနဲ့ပြေးချင်းဒီလိုညာဘုရားတခင်တယ်ပို့ပါတယ်မချောက်ဘူးနဲ့မိသားစုလူကဘတော်တော်ခုနကျွန်တော်တို့ဖတ်ခဲ့တဲ့အတိုင်းပဲဘုရားရဲ့အထံတော်ကလည်းပြေးဖို့ရတဲ့ကျွန်တော်တို့တို့လည်းမရှိပါဘူးအာမင်ဟုတ်လားဒီလိုရှိပါကြောင့်လေဒီကအထူးပြုအခုကြီးကျယ်တော့ကာလမှာရှေ့တာပြီးရတဲ့မှာယေရှုခရစ်တော်ရဲ့အထွေတော်ရဲ့ရွေးလို့ရတာပြီးရတဲ့မှာသူပိုင်နေအာမင်ချစ်တဲ့အမေနဲ့ဒါတက်ဖို့တက်ပါချစ်လေဒီကတည့်ရနှလုံးသားကိုယ့်ရဲ့နှလုံးသားစာတိစကားထဲမှာဖြစ်လဲဆိုတဲ့ခါမှာဘုမတူနေရဒီရောစမတဲ့စိတ်ထဲမှာ feeling ဖြစ်တော့ခြင်းနဲ့ကောင်းခြင်းနဲ့ဘယ်မှာဖျားခင်ကတင်းမှုမချင်တာဘူးတင်းပြန်ရောက်လာတဲ့ ठी ठी ကိုဆွဲခေါ်ပါလိမ့်မယ်Hallelujah. Amen. Hallelujah. ဒီနေ့ကျွန်တော်ပြောချင်တယ်ဆိုရင် Are you run away from God or are you run to the Lord? တင်ဒီဖရားအထံတော်ကနေပြထွက်ပြေးနေတော့သူလားတင်ဒီဖရားကအထံတော်တို့ကြီးလာတော့သူလားနောက်ကဘတော့ထဲမှာပြောပါတယ်ချင်းတလန်ထန်တဲ့အခါမှာကျွန်တော်တို့ထန်ဘုရားကအစာပေါင်းထောင်နဲ့ချီတောင်းနဲ့ချီကျွန်တော်ထန်လာမှာဖြစ်ပါတယ်ပြန်ခင်တဲ့ချစ်ကြတော့တို့ပြန်တို့ထံကိုပြန်ခင်ချစ်ကြတော့မလို့ကျွန်တော်မိသားစုတကယ်တော့ကျွန်တော်တို့ဘာလို့ပြီးတာကျွန်တော်ရဲ့နှလုံးသားကိုကျွန်တော်တို့ဖယားကအပိရေးပေးနေတာအာမင်ဟာလေလုယာခုနကကျွန်တော်ပြောပါတယ်ဘသူမှပြေးလို့မရပါဘူးဖယားခင်ပြန်ဆွဲခေါ်တာပါတကယ်တမ်းကြတော့ဖယားခင်ပြန်ဆွဲခေါ်ပြီးတပည့်ပြေးတဲ့ခါကျတော့ဘယ်လိုပဲခံစားရလဲပြေးတဲ့ပုံပုံပဲခံစားရမှာအချင်းချင်းလုကာတော့ထဲမှာဒမတစ်ထဲမှာလုကာခန်းကြီး15ထဲမှာပုဂ္ဂိုလ်တယောက်ကြောင့်ပြရပါကြောက်တော့သားကလည်းသူပါထင်လဲဆိုတဲ့ခါမှာဖခင်စီမအင်မတန်မှာအရာဖခင်စီမကောင်းရဲ့ခြင်းတွေဖခင်စီမရှိတဲ့အရာတွေ
ကျေဝါကြီးဖတ်ကြည့်စမှာရှိရဲ့အရာတွေနဲ့ပြောရှင်ရဲ့ဒီဘဝကလည်းဒီပါထင်လဲဆိုတော့အဖစီကလည်းဝေးတဲ့နေရာကြီးမှာပြေးမယ်ဆိုမှသူအချက်စီရှိကျန်တဲ့ခါကျတော့အဖစီကလည်းတောင်းပါတယ်အဖားတဲ့ကျွန်တော်ပိုင်ထိုက်ခဲ့ပါဖြစ်တယ်အမွေဥစ္စာကိုပြီးပါတယ်လူက15မှာဖြစ်ပါပြီးပါတဲ့အဖလည်းပဲပြီးပါခုနကျွန်တော်ပြောတဲ့အတိုင်းကောင်းကင်အဖကကျွန်တော်တို့ကိုအတ္တမလို့တော့ခံပို့ကျွန်တော်ရဲ့နှလုံးသားဆန္ဒကိုအဖကအတိမပြည့်တယ်အဲ့ဒီတားနေပါဖြစ်လဲဆိုပြီးဆိုတော့ရောအဖကဖြစ်တယ်ပြီးလိုက်ရင်ပြီးတယ်ဒီတားကတည့်ကြရင်အဖကကဝေးသွားတဲ့အခါမှာကောင်းကောင်းဒုက္ခလလလေးတွေ့မယ်ဆိုတော့အဖတည့်တယ်ပြီးတဲ့ဥစ္စာလည်းပဲအဖတည့်တယ်တကယ်လည်းတားကရထိုက်တဲ့အမွေပန္နာဥစ္စာကိုယူပြီးမှထက်သွားပါလို့ကတော့ထဲမှာကြီးတဲ့ကောင်တက်ရှင်းမှာထုံးအောင်ရမကြတဲ့တားရဲ့မိမိဥစ္စာကိုတင်းတူတွေဝေးစွာတော့ပြီးတော့သွားပြီးနဲ့ထုံးပြီးမှကမကုံနဲ့လွန်ကျူတော့အဖြစ်ဥစ္စာဖြုံးပြီးပြီးရှင်းပြကုန်တော့ခါထုံးပြီးနိုင်ကြီးစွာတော့အစာခံပါခြင်းဖြစ်ပြီးသူဒီအလုံးစင်ရဲ့ခြင်းတွေရောက်တယ်ချစ်တော်မိသားစုခုနချင်းကိုခေရပါဂျောနာရဲ့အတ္တတာအဖရဲ့အထံတော်ရဲ့ဒီချင်းကသူချကြပြီးမှသူကဖယားခေစီလို့တဲ့မိတို့ကိုပြသွားပေးတယ်သူ့ကိုလူ့ဘုတ်တင်ပေါ်နေသွားခဲ့ပါနောက်ဆုံးဘာဒီပဲခံစားရတယ်အဖရဲ့အထံတော်ကိုကြီးတယ်သူလည်းခံစားရတယ်နောက်ဆုံးပဲနားမှာကြောက်ရလဲဆိုတော့နားတော့ချင်းမမရေးချက်ပါမိတို့ကမကားအဲ့ဒီလိုနဲ့ခါတော့ငါးချက်အောင်ပုံမှန်ချက်တော့ရည်ပြီးဆိုရခါကြတော့သူ့ရဲ့အတ္တကသူ့ဘယ်ဝင်ရပါသူ့ရဲ့ခြေွယ်ရနောက်ဆုံးကြပါဖြစ်တယ်သူ့မှာပြောပါအရာရဲ့ခြေစိုးတော့အဖြစ်ချားလာတဲ့အခါမိတို့ကတော့သူ့လိုလာတဲ့အားလုံးကနောင်တရတော့ဖေခုအောင်ပဲချက်ခင်ဗျာကဲ့ခုချင်းခါကျွန်တော်ဒီနေ့မှာပြောချင်တယ်ဆိုတဲ့အခါမှာဒီနေ့ကိုယ့်ရဲ့အာမေကိုချစ်စီနေတာကျွန်တော်တို့ကဟာလက်လက်ချင်ပြီးတာကိုကျွန်တော်တို့ကအဲ့ဒီလက်လက်ချင်ကိုအလွယ်မတော်စားဖို့ရတယ်ဉာဏ်ကြီးချင်ပါတယ်ပြောချင်ပါကောင်းကင်အဖကကျွန်တော်တို့ဘိုင်ဖို့စနက်လို့ဆိုတာပြောတယ်My force and alone. She didn't do it. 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 She didn't do it.ရှင်တို့လို့ရှင်တို့ကိုအတ္တမဗတော်မှာ by force I love you ကျရှင်တော်ဘုရားကြီးပါစေ hallelujah hallelujah amen ရှင်ဒီတော့ကိုချစ်တော်မူကြဆုဒီမှာမှတွေ့ရလဲဆိုတဲ့အခါမှာဒီတားငယ်ကအဖရဲ့အထံတော်ကနေသူကအဖစီမှာရတဲ့ကတည်းကအားလုံးတို့ဂျူဒီမှာအဖရဲ့အထံတော်ကနေခေတော်ရယ်ဝီနေရာကိုပြည်တယ်လို့ပြောတာလိုက်တယ်ခုနကကျွန်တော်ဖတ်ခဲ့ပါဘုရားကတော့အဲမှာပါပြောရဲဆိုတဲ့အမှားဥစ္စာကိုမိမိဥစ္စာများကိုတိတ်တိတ်ဝေးစွာတော့ပြည်လို့ကြွားပြီးရည်ထားပါသူချင်တာကအဖားနဲ့လူကြီးချုပ်ပြီးအဖားနဲ့လူကြီးကဲချင်လို့ကဲကြားပြီးလို့ချင်တကယ်လည်းပဲကဲလို့လည်းရပါတယ်ဘုရားကတော့ပြောတယ်သူတကယ်ကဲတယ်စီထားတန်းစားမှဒီလိုပြောပါထိုကိမာတဲ့အဲ့ဒီဝိဒေတိမာတမလို့လဲဆိုတဲ့ခါမှာကာမကုံနဲ့လုံချူတော်အဖြစ်ဥစ္စာရှုံတည်ရဲ့ခုနကျွန်တော်ပြောခဲ့ပါတယ်။ဘယ်ဟာတခင်တင့်ကိုခွင့်ပြုပါ။အဲ့လိုခွင့်ပြုတော့ဟုတ်ပြီဟိတ်ဆိုပြီးမှတော့မလုပ်နိုင်ဘူးအစမတင်နာဖို့ပဲ။မှတ်ထား။မကြောက်လို့ဆိုဘယ်ဟာတခင်ရှင်လို့ချက်လို့ပိုင်ဖို့စမလို့ဘုတ်တော်ကပြောတဲ့အတ္တမကြီးမိကမယမကပြန်ချရဖို့ဒီနေ့ဘုရားကကျွန်တော်တို့ချစ်တော်တို့ကျွန်တော်တို့ကိုနှလုံးသားနဲ့ပြန်လဲချစ်စေချင်တာပဲ။သူကကြီးခေါ်တာဒီတားကကြီးခေါ်တဲ့ကဟုတ်ပြီ။ပြန်ရပါမယ်ဆိုပြီးအဖကလည်းမြေနဲ့စောင့်နေပါ။အဲ့ဒါအဖရဲ့ကောင်းမြတ်ခြင်းတစ်ခုဖြစ်ပါ။အမေလည်းလုံးဝတော့တယ်ပါချင်း။အမေလည်းစောင့်နေပဲချင်တာဆိုပြီးတယ်
အဲ့ဒီတားထဲမှာအဲ့ဒီအောက်မှာဆက်ဖတ်တဲ့အခါမှာတားနေရမှာဖြစ်တယ်ဒုက္ခလှလှလို့ပြောရင်အမလီတွေ့ဒုက္ခတွေ့တာသူဖွင့်ပြလိုက်တာမြင်တာမှာသူတိရစ္ဆာန်တော့မှာအဖို့မရှိဘူးဆိုတော့သူကတော့ဘောပေါက်သွားတယ်သူဘာပြောလဲဆိုအဲ့ဒီဝတ်ဒီဆာလတ်တဲ့အဆောင်တော့ဂျီလဲအဲ့ဒါကိုတောက်တာခရီးပြီးချက်လူတယောက်ကတိရစ္ဆာန်တော့သူ့ကိုသူတန်ဖို့နော်အဲ့ဒီထဲမှာသူရဲ့မိတ်ဆွေလို့ပြောရင်ဒါပဲတန်ဖို့ရတယ်အဲ့ဒီသူ့တံခိုးဝင်းနဲ့တန်းသူဖြစ်ကတော်လေးခံစားရပါဘုရားကသာသမီတွေကိုအဲ့ဒီလိုမျိုးတန်းသူဖြစ်ဖို့တရိစ္ဆာန်တန်းသူဖြစ်ဖို့ရအတွက်ကျွန်တော်တို့ဖတ်ဆင်ပါတော့အဲ့ဒီလူကတော့ထဲမှာပြောလဲဆိုသူဒီဝက်စားတတ်တော့ပဲတော့ကိုစัจချမတတ်နတ်မုန်ရဲ့နေရအဲ့နောက်ကြည့်မှတ်လဲဆိုငတ်တယ်မုတ်တယ်နတ်မုတ်တယ်ဆိုတာစာရာချိုးဒီမှာလုံးကဲစကားလို့ဒီတော့ထားတာဖြစ်သွားတာ။ဘုရားတဲ့အဘယ်သူများအစာလို့မကြွေးချိစမ်းဘာသူမှအစာလို့မကြွေးဘူးတဲ့။ထို့ခါတတိယလေငါအဘကြီးအိမ်တော်လိုက်ခါစားတော့သူများဆိုတော့ဝါဆိုအစာရရဲ့ငါမူကားဒီမှာအတိဒီမှာဘာပြောလဲဆိုတဲ့အခါမှာငါမူကားဒီနဲ့တိအောင်အမတ်ခင်တာသူ့ကိုသူပြန်တွေးတဲ့အခါမှာဘာပြောလဲဆိုတော့ငါအဘရဲ့အိမ်အဲ့ဒီအဖိုင်အိမ်မရှိတဲ့အမီလေးကိုသင်ချီးတဲ့ကမှာအကျော်မဲနဲ့ငါအဖိုင်အိမ်မရှိတဲ့ချိုးနေတာလေဆားရခါလေရေရေလေးဆားရတာဝဝလေးလေးဆားရတာတာတာအမီမဟုတ်တဲ့ချိုးနေတာမှအဲ့လိုဆားရတာဒါပေမဲ့အခုကတဲ့ငါကတော့ဒီမှာဖြစ်တယ်အေးမတမငါမှချစ်ခံတယ်ချိုးမိသားစုဒီနေ့ကျွန်တော်မှာပြီးချင်ပါတယ်ဒီတင်ကိုဘုရားခင်ဒီလိုရဲ့စကားကြားစေတာပါကျွန်တော်ကြောင့်ဖြစ်တယ်ဆိုတော့ကျွန်တော်စားစီချင်ပါမယ်။ဒီကိုအတ္တမဖျားဘယ်လိုလဲ။ဒီနဏ္ဍဆန္ဒကိုဖျားချင်တယ်ဒီမှာပြပါမယ်။အကြောင်းကျွန်တော်လည်းကျွန်တော်ပြောရင်ပြောတာရှိတဲ့စကားကိုခွင့်ရှိပါမယ်။အဲ့ဒါအကြောင်းတော့အဖကိုချစ်တာပဲ။အဖဟာဦးဆုံးကျွန်တော်ကိုချစ်တော့ကြောင်းဖြစ်ပါမယ်။ဟာလေလုယ။ဒီမှာကျွန်တော်အဖရဲ့စကားကိုနားထောင်ပါမယ်။အဖအုံဆုံးကျွန်တော်ကိုချစ်တော်ကြောင့်ပဲအဖရဲ့စကားကိုနားထောင်ချင်ဖြစ်ပါတယ်။တင်မာကြောင့်အဖရဲ့စကားကိုနားထောင်ပြီးမှအဖစိတ်ခံတဲ့နေရာလှုပ်ဆောင်နေတာလေ။အဖအုံဆုံးကျွန်တော်ကိုစတဲ့အစိတ်ခံတော်ကြောင့်ဖြစ်ပါတယ်။သူသားတော်ကိုစိတ်လုခဲ့တဲ့အခါတင်နဲ့ကျွန်တော်အတွက်အစိတ်ခံခဲ့နေတာဖြစ်ပါတယ်။အဖဘုရားရဲ့သားတော်ယေရှုခရစ်တော်ကလောကမြေကြီးမှာချက်ပါတဲ့အခါတင်နဲ့ကျွန်တော်ကိုစားစီမခံခဲ့ဘူးလဝါကားတဲ့ဘုရားသူအနေနဲ့အစီမခံခဲ့အဖပြောတဲ့စကားကိုသူမခံခဲ့ဘူးဆိုရင်တင်းတင်းကျော်အဖထိုင်တော့ပါစရာအကြောင်းမရှိဘူးဒါကြောင့်ရှင်ဒီဘာကြောင့်အဖရဲ့စကားနားထောင်တဲ့အဖရဲ့စကားအစီခံရတာလေဆိုဂျိုးဂျိုးလေးပြောမစိထိုးတခင်ပေါ်တော့လေကျွန်တော်ကိုစားအကျဉ်းလို့ဆောင်ခဲ့တော့ကြောင်းဖြစ်ပါတယ်ဟာလေလုယအာမင်ဒီနေ့ကျွန်တော်နေနဲ့ပါပြီးချင်ပါအဖရဲ့အထံတော်ကနေတင်းနဲ့ကျွန်တော်ပြည်လို့လုံးဆန်းရှိပါအာမင်ဟာလေလုယကြောရအောင်တင်းတော်ကြည့်ပြီးအဖရဲ့ဘောတော်ကနေဒီလိုလုပ်ရလို့ကြောရအောင်ဟာလေလုယအဲ့လိုပြောလို့ပြည်နေတဲ့သားသမီးတွေဖြစ်ပါတယ်လို့ကျွန်တော်ပြောနေတာမဟုတ်ဘူးနောက်ပြောချင်တဲ့ခါကြီးချက်ကျွန်တော်ရဲ့အတ္တတော်ကတော့ကျွန်တော်စကလေးကပြောခဲ့ပါကိုယ်အနေနဲ့မတွေ့ကြုံချင်တဲ့အမှုအရာတွေနဲ့တွေ့ကြုံလာတဲ့အခါမှာကိုယ့်ရဲ့အတ္တတိုင်းမှာဘာဖြစ်လဲဆိုကျောင်းလာရတဲ့တာကေလို့ကျောင်းကသူထင်နေတဲ့ဥစ္စာနဲ့ဆက်တယ်ပဲကျောင်းကသူ့ရဲ့အတ္တအထက်ကတကယ်တမ်းကျတော့ညီမမျိုးချင်းကိုတတ်ဖို့အရာကြီးစင်ချက်ကအဲ့ဒါသူ့အတွက်အရာကြိုက်တဲ့အရာတကယ်ပဲအဲ့ဒီလိုကြာရောက်ပါစေညီတို့မျိုးမှာဖြစ်ပါစေသူ့ရဲ့နှလုံးသားထဲမှာရှိနေတဲ့တရားအရင်ဝင်ပြီးလို့ပြေးတယ်မဟုတ်ဘူးမင်းရဲ့ဘာဖြစ်လဲကျောင်းလုံးမှာအဲ့ဒီမျိုးကြီးကနားမထောင်ဘူးဆိုတာဖြစ်တယ်စီချင်းရောက်အဲ့ဒီစကားရောက်လာတဲ့အခါမှာကျောင်းကညီချင်းရောက်စားချစ်စီချင်းရောက်စားကြားချင်းရောက်စားမဟုတ်ဘူးပြန်စကားရောက်လာတယ်အဲ့လိုကြားချင်းရဲ့စကားမဟုတ်တော့ဒီလိုကြောချင်ဒီလိုမလို့ဘူးခါလေးကျကျွန်တော်စီလိုပါမိမှချင်းချင်းလေးတောင်မိမှကြီးရပြေလို့တော့တဲ့လို့ထင်ကြတယ်ခါလေးကျတော့ကြီးရခင်ဗျာဖခင်ရဲ့ဒီဘောတော့ဘယ်လိုပါပြေတော့တကယ်တမ်းကျတော့ဖခင်ကအခွင့်ပေးထားတာကောဖခင်ကအခွင့်ပေးထားတာဒ
因为底下吧，吃这一大堆猪肉，没人随口啊，啊，没人肯随口啊，哎，没，啊，没人随口，不然都怪昨天嘛，叫多大爷在找鸡了，都阿怕死个命，第一路一路听，你说吧，都没看啥样，都没那龙脊腿呀，都没见你妈怕疼了，你那是怎么多钱？阿怕也一路嘛，十七万，一年得打嘛，送你都最花钱去花。送你咯，高三前面去买。阿爸也不会感情下来这么多对。第一送你咯，阿爸。哎，你阿爸也一天嘛，十千了，送你咯，高三前面，送你咯，高七里面啊，白家那么喜欢。那家伙，你过把多少钱给你爸爸买点生意？第一年得打天天嘛，阿爸也阿天咯嘛，十千呢，阿爸也阿天咯天嘛。都没几个，这个被计算了，高级别嘛，就哈利路亚，哎，要不然我们要给这高级别嘛，谁？